ကိုနှစ်ရအတွင်55ပေါင်ကနေ19ပေါင်အထိဝိတ်ကျခြင်းတဲ့သူတွေအတွက်တစ်ပတ်အတွင်းဝိတ်ကျသွားစေမဲ့ဒါရက်ပလန်လေးရှိပါတယ်။ကိုနှစ်ရအတွင်ဝိတ်အမြန်ကျခြင်းသူတွေအတွက်အခုဖော်ပြပေးမဲ့ဒါရက်ပလန်နဲ့စနစ်တကျစားတောက်မယ်ဆိုရင်တော့တိတိတတ်တာဝိတ်ကျသွားတာကိုတွေ့မြင်ရပါလိမ့်မယ်။